妈，这都要养哪啦？那你拿个抓进去，快点喽！啊，哦，便宜，便宜养哪里？哦，明天不干，明天养好点嘛，你。哦哦，我嘛，哦，阿鲁啦，阿鲁没得啊，我把骨脱了啦，阿鲁。我这没得，没得，但我没有把干你脱。脱了哦，好不好？给，再注意点，不留样嘞，去别里的。当归，妈的也得当。啊，阿弟嘛，不留亏啊嘞。伊里的别没买伊里吧。好，别嘛，阿弟别那个嘛，别嘛。这，那刚那了没吧？哎，这个那了，接着了，接着没接高边。接高边？哦，接高边。把那拉到了。走哪了？哎，没有地的。这是里港的。好啦。没喊你拍啦。多的。哦，多的。多的是吧？地门里那嘛多不溜的是。哎呦，门里港也五百地嘛，还多的。多的是也不？哦，多的的你拍。别请你多少拍呢？你。是啊，门那里那一位那个多了。多了。哦，他地里拍他也少没不？哦，你人多拍哪了？你人多拍哪？家里靠嘛家了。还在看嘛呀？哦，你看我这当官不？当官改看，没改，你也变嘛着？你改不准变嘛不能？变嘛。你看我那六六呀？呀。嗯，谁讲的？够我们六了。嗯，还够啦？还够六不啦 ？OK OK， 六没六没哩？六个。还够六岁不那个？不老的他变不嘞？你看我七头没他变嘞没？哦，你看我七头呢？没呀。他看我洗头呢，记吧。这个当我盖就盖嘛，都。嘿，当我盖你盖个东西，都那一个么巴掌。这边喏，盖没盖没？哎哎哎，记吧记吧记吧，记吧。水杯里的，水杯里的，水杯里的。你这个也没有，我这个也一样。他们那刚洗嘞？我刚洗。我刚洗啊。七零，困了三年是吧？困了当那场不？嘿嘿，嗨！六号脸，六。你老来看，阿妈，哎，阿妈，水杯要哪边？哪里洗的嘞？我买等你做呗。哦，等你做呗，洗的啊。阿叔，你回来做没呢 ？One, two, three, go！ 喂，嘿。老家伙，好帅嘛，对吧？对吧？当嘛盖嘛塌了。不能拉杂了是吗？当拉杂了，当拉杂了，你嘛，当嘛干啥了？奶奶家呢？我姐姐就。阿天嘛快了。哪里啊？地里啦。哦，哪里啊？地里那边嘛，地里嘛。你呀多，你呀边。哎。不都要啊？哦。嘿。捡垃圾。不够边，不够边，你话这个。都拉咋呗，洗的嘞！好，嘿嘿嘿嘿。给。咱南汇的进了啊，我就那孤独啊啊！没龙龙。你不要搞嘿嘿嘿嘿嘿，路边嘛，路边嘛，你没想哇？哎，钱呢？我来不多钱的，喏，给你嘛。过来钱也多钱呢？阿龙来古都要，就那阿龙古啦，古港市的，哎，嘛古港这龙就那路边嘛吧，看下，喏。没得羊的羊呢嘛嘞？啊，古啊边喏阿婆，没得羊。公园边嘛？哦，加西比尔边嘛？他到加内地啦，阿婆。哇，那个没，本来讲那没钱的了，没呀。那搞了，啊，芝麻，啊，芝麻里的，哎，芝麻刚好买芝，心里的，心里的钱就都不留样了。钱分得好。哦，钱分得清得清。哈哈哈哈哈哈！你那个啥的，我们一包鱼啊，那个便宜点的。啊，好大不，好大不，他妈咱不老吃不嘞？东西了。好，东西牛的呢，这没听到。对，好比呀，拿出来的讲里了没？好些就到红毛红哪里嘛呢 ？One, two, three, go！ 嘿。脑袋脑袋青嘞，我眼睛咋来哩？那讲。青嘞嘛，妈的，表上了要表。啊，阿妈，路嘞都我没有你嘞，阿比来着喏。
အားပြလိုက်တာပါခင်ဗျာကျွန်တော်တို့ဒီလိုမျိုးလေးလဲတစ်ခါမှမလုပ်ဘူးလေရွှေပဲလွတ်တာလေးတွေလေဟုတ်ကဲ့ရိုက်ပါဗျာရိုက်ပါဗျာရိုက်ပါဗျာဒါကျွန်တော်တို့မန္တလေးကိုရောက်နေရပါခင်ဗျာမန္တလေးကိုရောက်တုန်းရောက်ခိုက်အခုဟာရွှေဆိုင်ရမ်းနေပြန်လာတာပြန်လာတဲ့ချိန်မှာဒီမာကြီးကရွှေပဲတွေရောင်းနေရတွေ့လို့အာလူချင်းစိတ်ပေါက်လာတယ်အဲ့မှာကဲလွတ်ရောလွတ်မဲဆိုတော့မာကြီးကအားပေးတဲ့အတွက်လေချက်တော့ဆိုလို့အဲလူမဲပေါ့နော်အဲ့လိုမျိုးလေးလှုပ်လိုက်တာကဲကျိုင်းပါစီရိုက်လိုက်ပါဟုတ်ဒါကောင်းပြရှူသေးလေရှူသေးတယ်အရန်လိမ်မာတာသူတို့လေဒီစားလေးကိစ္စတွေရန်လိမ်မာမလေးလို့ဆိုရင်တော့အရန်ဆိုးတယ်သူတို့လေလိမ်နဲ့လိမ်မာတယ်ခေါင်းမလို့ဆိုလို့နေကြီးလို့ဆိုရင်ခဏတိုင်းအဲ့မှာရှူသေးတယ်မွေးရလေးဖိုးတစ်ခေါက်ကလေရှူသေးလေးမွေးရချင်ကြလေရှူသေးရှူခဲရှူခဲအေးရှူခဲချက်ကလေးမွေးရတာမီးတို့ရှူခဲလေးကပြန်သွားတော့မီးတို့တော့မှလိုင်းပေါ်တင်ပြောမှာတော့ရှားသေးတယ်ဟုတ်ကဲ့သားစကားတတာအရှူသေးလေးဟုတ်လားဟာမင်းမောင်ရောက်မှသိရောမလဲတော့ကောင်းတယ်အကြီးအကူကကျွန်တော်တို့ကရှေးဆိုင်ရန်နေပြန်လာပြီးတော့မှတွေ့ရချင်းတယ်ကျွန်တော်မင်းကူအောင်သွားမှာအကူကဟာသူတို့ချစ်လို့မို့ပေါ့နော်ဆွေကလေးတွေမွေးမလို့ဟမ်အမအကုန်လုံးလွတ်ပြရတော့အမကလည်းအားပေးကျွန်တော်ဟုတ်ရအဲဒီပါဒီကောင်လွတ်တော့မှာကြာအေးအဲ့အဲ့လိုမလုပ်ရဘူးလေမယုံရဘူးအာနေမာလေရောက်တာတော်ရတာစစ်တစစ်ဒီမှာရွှေခဲကိုကျွန်တော်ရွှေခဲလေးလွှတ်ပြောမှာတခါမှမလှုပ်ဘူးလို့မို့ကုတုလည်းရအောင်ပေါ့နော်အခုကဖះကနေပြန်လာတာဆိုတော့ငတ်လွတ်ပြရပါခင်ဗျာကဲကြည်နေတဲ့သူတွေလည်းနောင်ဖွဲ့ဒီနော်အာစိတ်ဒုက္ခရဲ့စိတ်ဆင်းရဲရာနေကင်းလွတ်အောင်ကင်းဝေးအောင်ကျွန်တော်ကအားလုံးရဲ့ကုသားကျွန်တော်လွှတ်ပြတာပေါ့နော်ငါလေးတွေကိုခက်လေးပွေရအရန်ကုသိုလ်ရပါတယ်ခင်ဗျာရွှေကဲလေးတွေလည်းလွတ်သွားတာဗောနော်ကဲကိုမိသားစုရှိရကိုပြန်နော်မိသားစုနဲ့ခွဲမနေရဘူးဒါမဲ့နော်ကဲသူတို့မိသားစုတွေနဲ့ क्वे သွားမှာကြတော့လေကိုလည်းခွဲခံရမကြိုက်ဘူးလေအဲ့တော့သူတို့လည်း क्वे မသွားအောင်ကျွန်တော်ကနေမှလွတ်ပြရပါခင်ဗျာကဲကိုရဲ့အတိုင်းမျိုးရှိရကိုပြန်กว่าဟာအဲ့တမဘီမတက်သွားတယ်စိတ်ရင်ရနေအဲ့လိုမလို့ရအောင်အဲ့လိုမလို့ရအောင်ကဲအတောင်မန်းမိုင်းရလည်းအရန်သဘောကောင်းတယ်သူကငှက်လေးတွေကိုတနာတော့စီဝရရတာပေါ့နော်ဘာလို့လဲဆိုတော့ငှက်လေးတွေတနာလို့မှအတောင်မလေးတောင်မကိုက်ဘူးအတောင်မကိုက်ရင်မပြန်နိုင်တော့ဘူးတော့မာကြီးနော်အမရဲ့မဲမကြည့်ရိုင်းတဲ့ဒီသာကြီးယူပါအမရဲ့ငှက်လေးဖြစ်တတ်တယ်ဟုတ်လားငှက်ချစ်လုံမေးတာလीနော်တော်ကြငှက်လေးတွေကိုပြန်ပြီးမှချုံအောင်ထားရတယ်ဆိုထင်နေမှာဆိုလို့ငှက်လေးတွေချစ်လို့တေချာလေးပြည့်စုံပြည့်မေးစင်လို့နော်ယုံနဲ့ဟိုဟာနေရအောင်လို့ဟောတာပြောလိုက်တာစိတ်မကောင်းဖြစ်သွားတော့ဟောဒီမှာလေးသူတို့အဖို့ပါတယ်လीပါတယ်ဟောဒါကမေးရဲ့သူတို့ကကောင်းစားမယ်ကံပါလာလို့အဲ့မင်းတို့ကတေချာပြုစုပေးမှလေအဲ့လိုပဲမှတ်တာကဲနောက်ထပ်တစ်ကောင်လွတ်ပါမယ်ခင်ဗျာဟေး1 2 3 go ဒီပင်းကြီးသွားတော့ဟုတ်တယ်လဲလဲဟိုဘက်လွတ်လို့ဒီပင်းကြီးသွားလာပုပ်ပုပ်ကသူကတိရဲ့သူကလည်းသူတို့နဲ့သူတို့ကိုင်လိုက်ချင်လာတယ်ကွာမင်းတို့ကကိုက်လို့လေဒီမကျန်အဲ့လေဦးစီးနေပုံစံလေးချီအောင်လေးနောက်ပြေးလို့ကြည့်ကြည့်ကြည့်အာညီမကြည့်ရောပြန်နေအောက်ကိုကြည့်နေတဲ့အချိန်မျိုးဟိတ်ဟိတ်ဟိတ်ကောဟိတ်ကောဟိတ်ကောရှေကလေးဟေ့ရဟေ့ရဟေ့ရအာညီမ1 2 3 go အဲမေတို့မပြန်နိုင်ဘူးအော်ပြန်နိုင်နေဟမ်ဟုတ်တယ်သုံးမြန်ညပဲဒီကားတော့စိတ်ကြလားငါသားနေရလား
องเล็กเป่าเดี๋ยวเสร็จเลยเรื่องเล็กด้วยชัวร์ด้วยมาที่นี่นายก่อนนี่นายก่อนเรื่องเล็กเป่าเดี๋ยวเฮ้ยแต่เขาไม่จะโน่นเลยเนาะเปลี่ยนสีรอเปลี่ยนสีรอต้องมีเอ๊ะไม่ทําชินเนาะถ้าเราไม่เนี่ยอาจจะด้วยครับโอเคมาอยู่แล้วลุ้นไล่ก่อนมาตัดต่อพี่พอเปียแต่ไม่รู้ออกกันเสร็จยังมาพี่ไปเลยลุ้นไล่ก่อนฮัลโหลโดนไม่รู้ตัวพี่โดนละไงว่าที่มาจากพี่พอชื่อต้องลุกขาไล่ก่อนต่อพี่ว่าอ๋อดีกองคองนี้น่าด่าแหละมวยจุดทายนะลุ้นไล่ก่อนไม่รู้ตัวเสร็จดาเลยเออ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 ลุลัยลุลัยลุลัยเอ้ยไม้เล็กกูตัวยาบ่เนาะไอ้ตะตะมีตะมีเอตะมีมีบาเนี่ยตรุมีตาสุไลคันล่ะซอไม่รู้ดิล่ะแกมีตาสุไลเจียวๆนี่อะเปิมบ่เอ้ยเอ้ยแกกูตัวยาแกกูตัวยาซอครับเนี่ยជីแกตัวนี้แหละกูตัวยาบาสิเอ้ยละเดียวโกละเดียวมีแหละกูตัวยาซอพี่มียังฉิดแตะเลยชวยแกกูลุบไปไล่ตาลุยากูลุยากูผิดตัวอ่ะตัวตัวมีตาสุไลเลยบ่เนาะมีดาตุไลเลยส่งยันเล่ได้ผิดตัวโอ้โหแกอกงต้องลึดตัวไม่ได้ตัวพี่เนี่ย